ကောင်းပြီအဲ့ဒီတော့နိပညာအသစ်နဲ့အခုလိုလေးဆရာတပည့်တွေစုံခွင့်ရတာကိုကျေးဇူးတင်ရမှာပါနော်အဲ့ဒါကျန်တာဒီလိုပဲအခက်အခဲလေးရှိတာပေါ့လေနော်ကောင်းပြီအဲ့တော့အာတေဝနပစ္စည်းကိုဆက်သွားရအောင်စာမျက်နှာဘောနဲ့ပဋ္ဌာန်းစာစာမျက်နှာ196မှာယဟန်တီလာဖြစ်ခြင်းမှုဒုတင်ဆောက်တည်မှုလောကီဇန်တို့ကိုအဝိညာဉ်မဲ့ဖို့ရမှုပါရမီပြည့်မှုတို့ကိုဒီအာတေယနာပစ္စည်းပင်သည်အဲ့တော့ဒီကနေ့ဒါကလည်းပဲခဏခဏတော့ပြောပြတာပါနော်အဲ့တော့ယဟန်တီလာဖြစ်ခြင်းမှုလည်းပဲဒီပြိတ္တာနဲ့မဆိုင်ဘူးယဟန်နေမှာပါတဲ့အတွက်ကြောင့်ဒုတင်ဆောက်တည်တာလည်းပဲသူတို့နဲ့မဆိုင်ဘူးလောကီဇန်တကူကလည်းဘိညာလည်းမဆိုင်ဘူးမဲ့ဖို့လည်းမဆိုင်တဲ့အခါကြတော့ဘာတော့ပြောလို့ရမလဲဆိုအခုလိုပဋ္ဌာန်းတရားတော်ကိုလေ့လာတဲ့အခါမှာလေ့လာခြင်းစိတ်တွေတဖွာဖွာဖြစ်တယ်နော်လေ့လာခြင်းနဲ့သိခြင်းနဲ့တတ်ခြင်းနဲ့နော်ဒါတွေကိုပိုတိုးပြီးတော့မှသိခြင်းနေတယ်ဆိုတာကကိုယ်ပဲဘာလို့ယူရမလဲဆိုလို့ရှိရင်ဒါဘောကအာတိဝနတတ္တိပဲလို့ယူလို့ရပါတယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ဗုဒ္ဓတရားတော်မှာအဘိဓမ္မာတရားကနည်းနည်းတယ်ခက်တယ်နားလည်ဖို့တော်တော်လေးခက်တယ်နည်းနည်းလွန်းတယ်အဲ့ဒါလိုနည်းနည်းလွန်းတဲ့တရားကိုအခုလိုသိခြင်းနဲ့တတ်ခြင်းနေတယ်သဘောပေါက်ခြင်းနေတယ်နော်သိခြင်းနဲ့တတ်ခြင်းနဲ့သဘောပေါက်ခြင်းနဲ့ဒါလေးကဘယ်လိုလေးလဲဆိုတာကိုစဉ်းစားတယ်နော်ချက်စရာရှိတဲ့စာတွေကိုလည်းပဲချက်တယ်မှတ်တယ်ဖတ်တယ်နော်စာအုပ်စာတမ်းကိုလည်းစုဆောင်းတယ်အဲ့ဒါကကိုယ်ပဲပါလဲဆိုတော့အတေဝနတတ္တိပဲအဲ့တော့ကိုယ်ပတ်ဝန်းကျင်မှာဘုရားတို့အနေနဲ့ဆိုရင်ဒါတပည့်တွေနော်ဒကာဓမ္မတွေအများကြီးပဲအဲ့တော့သင်္นานတက်ခွင့်တောင်းကြတယ်အေးဟုတ်ပြီပေးမယ်တက်ပါအဲ့တော့တက်ခွင့်ပေးလိုက်တယ်3ရက်လောက်2ရက်လောက်တက်ပြီးခေါင်းကိုက်သွားပြီမရတော့ဘူးမခံနိုင်တော့ဘူးမတက်ဖြစ်တော့နော်မတက်ချင်တော့သူတို့စိတ်ကိုမဆွဲဆောင်နိုင်ဘူးဟုတ်ပြီနော်အဲ့တော့ကိုပြန်ကြည့်ဒါနိပညာအသစ်နဲ့သင်ကြားခွင့်ရထားတယ်ဒါနိပညာအသစ်ပေါ်မှာသွားပြီးတော့မှတချို့ရဲ့စိတ်ကတော့ဆွဲဆောင်မှုရှိမှာပေါ့လေတချို့ကျတော့နိပညာပေါ်မှာမူတည်တာဒီမှာနေတော့ပဲနဲ့ဒီစာရဲ့နည်းနည်းဒီစာရဲ့သဘောပေါက်တာကိုမူတည်ပြီးတော့မှစိတ်ကိုဆွဲဆောင်တယ်အဲ့တော့အဲ့ဒါလို့ဆွဲဆောင်မှုခံရတဲ့သူတွေကြတဲ့အခါကျတော့ဒီသင်္นานမဖြစ်ချင်တော့သိချင်တယ်နောက်တော့ဘာသိရအောင်လဲအနန္တရပစ္စည်းပြီးဘာသိရအောင်လဲအတေဝနပစ္စည်းပြီးဘာသိရအောင်လဲနောက်တော့ဘာသိရအောင်လဲရေများစားတယ်လို့ထမင်းများငတ်နေတယ်လို့စာလောင်နေတာမသိနေတာသိချင်းနေတာအဲ့ဒါဘာလဲအတေဝနတတ္တိဒီတဘောထဲမှာသာလဲစပြီးလေ့ကျင့်ရမယ်လေ့လာရမယ်ဆိုဒီစကလုံးတွေကပါဠိစကလုံးခံနေတာကတစ်မျိုးသဘောတရားနည်းနည်းတာကတစ်မျိုးနော်အဲ့တော့တော်ရုံတန်ရုံနဲ့ဒါကိုတိုးလို့မဖြစ်နိုင်ပါဘူးမလွယ်လားပါဘူးနော်အဲ့တော့အခုလို့ဘဝကအလေးကျင့်နေလေပဲရှိခဲ့လို့ဒါလျင်ကုသိုလ်အကုသိုလ်တို့ဒီအကြောင်းထောက်ပံ့မြင်ဘဝကအကြောင်းထောက်ပံ့လည်းပဲရထားလို့ဒါလျင်အခုလို့အာတေဝနတတ္တိရပြီးတော့မှဒီပရမတ္ထဓမ္မဖြစ်တဲ့ဒီနော်အခုလို့အဘိဓမ္မာတရားကိုဒါလေ့ကျင့်နိုင်ခြင်းဖြစ်တယ်အဲ့ဒီတိုင်းပဲဖះအလောင်းတော်နဲ့အလောင်းလျာမြတ်ပါရမီဖြည့်ရှင်ခဲ့သည့်ကာလကြာပါသည်လွန်ခဲ့သော90တက္ကဘာကအထက်ကာလကပြုခဲ့သည့်ကုသိုလ်ကောင်းမှုတို့ကဖះဖြစ်တော်မူသည့်ဘဝအထိလာပြီးကျေးဇူးပြုသည်မှာပဋ္ဌာနုဒေတာကျမ်းနိုင်ကျေးဇူးပြုပါသည်ပဋ္ဌာနုဒေတာကျမ်းနိုင်လာရှိပါသည်အဲ့တော့ရှေးကကဘာနဲ့ပတ်သက်တာလည်းပြီးခဲ့တဲ့9ရက်လောက်ကရှင်းပြပေးပြီးပြီနော်ဘယ်လို time ဒီ counting လောက်တာကိုဘယ်လို counting လောက်ရတယ်လဲဆိုတာကိုသင်ပြခဲ့ပြီးပြီခဏိသိပ္ပံနဲ့အလင်းရဲ့သွားလုံး18633လုံးမိုင်နဲ့တိုင်းတယ်လို့တစ်စက္ကန့်ကိုနော်ပုံမှန်လေးပဲကဘာကိုတိုင်းပုံတိုင်းသင်ပြခဲ့ပြီးပြီအဲ့တော့90တကဘာအထက်ကပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကပြက်ပြက်မသွားဘူးချိုးပေးနေလို့ရှိသေးတယ်အဲ့ဒါလို့ဒါလည်းအချိုးမပေးဘူးဆိုလို့ရှိရင်လည်းဘယ်လိုလုပ်ပြီးတော့မှဖျက်ဖြစ်တော့မလဲဘယ်လိုလုပ်ပြီးတော့မှပါရမီပြည့်တော့မလဲဒါကြောင့်ဘုရားဘာသာတရားတော်ကို study လုပ်တဲ့နေရာမှာဘဝတစ်ခုတည်းကိုပဲတွားပြီးတော့မှကွက်ပြီးစဉ်းစားပြီးတော့မှသူ့ကိုလေ့လာလို့မရနိုင်ဘူးအဲ့လိုလေ့လာလို့ရှိရင်တော့ဒီအဖြေမထွက်နိုင်ဘူးနော်အဲ့ဒါဆိုကြပါလို့ပေါ့လေနော်ဒါခုဘောဒီဘဝတစ်ခုကိုပဲ emphasize လုပ်ပြီးတော့မှဒီဘဝတစ်ခုကိုပဲကိုယ်အနေနဲ့အလေးနဲ့ထားပြီးတော့မှစဉ်းစားနေမယ်ဆိုလို့ရှိရင်တော့ဒီဘဝအပြင်နောက်ထပ်ရှေ့ဘဝနောက်ထပ်နောက်ဘဝနော်
ဟောဒါရှိပေါ့နော်ဒါရှိလာမယ့်ဘဝဒါရှိပေါ့ဒါပြီးခဲ့တဲ့ဘဝနောက်ကဘဝဆိုတော့ဒီနေရာမှာညံကြီးမှမထားဘဲနဲ့အကြောင်းဓမ္မအကျိုးဓမ္မကိုမှကိုယ့်အနေနဲ့မလေ့လာနိုင်ဘူးဆိုလို့ရှင်တော့နောက်ဘဝရှိတယ်ဆိုတာကိုသူလက်ခံဖို့သူ့အတွက်ခက်ခဲရှိကောင်းရှိနိုင်တယ်နောက်ထပ်ရှိဘဝတွေနောက်ထပ်သွားရအောင်မယ်ဆိုတော့ဘယ်သူလက်ခံဖို့ခက်ကောင်းခက်မယ်ဒါပေမဲ့သူလက်ခံခြင်းလက်မခံခြင်းတွေဘဝရှိတယ်ဟုတ်ပြီနော်တန်ត្រာရှိတယ်နောက်ထပ်ဘဝတွေရှိအောင်နောက်ထပ်ဘဝတွေကလည်းပဲဒီလာမဲ့နောက်ထပ်လာလက်တန်းသောဘဝတွေကလည်းပဲတိရစ္ဆာန်ဘဝလည်းရှိတယ်ပိဋကဘဝလည်းရှိတယ်အတူတကယ်ဘဝလည်းရှိတယ်ငရဲဘဝလည်းရှိတယ်နတ်ဘဝလူဘဝလည်းပဲရှိတယ်သူပြုတ်ထားတဲ့ကုသိုလ်ကံအကုသိုလ်ကံအားလျော်သွားနောက်ထပ်ဘဝတွေသွားအောင်အဲ့ဒါကိုတော့နားလည်အောင်သဘောပေါက်အောင်ကြိုးစားကြပါနော်နားလည်သဘောပေါက်အောင်ကြိုးစားကြပါဒါကပေါ်လေဟိုအထောက်မှုခုန to learn to practice learning ရဲ့ practice ရနော်အဲ့တော့ learn လုပ်မယ်သူအခုလိုသင်ယူမယ်သင်ယူပြီးတဲ့အခါကျတော့ဘာလုပ်မလဲ practice လုပ်မယ်လေ့ကျင့်မယ်ခုနသီလကိုလေ့ကျင့်မယ်သမာဓိပညာကိုလေ့ကျင့်မယ်ကိုလေ့ကျင့်နိုင်တယ်လို့လေ့ကျင့်မယ်လေ့ကျင့်ပြီးမှ penetrate နားလည်လာကကလေးနန်းစီတစီကလေးညုံစီတစီကလေးတော့ပဲနားလည်လာတာဟာတိတ်ပြီးတော့မှနည်းနည်းဥပကောနော်အဲ့ဒါလို့နားလည်လာလေမြတ်စွာဘုရားပေါ်မှာပိုးပြီးတော့မှတိုးပြီးတော့မှကြီးညိုလာလေတရားတော်ပေါ်မှာပိုးပြီးတော့မှသက်ဝင်ယုံကြည်လာလေအဲ့ဒါကကိုယ့်ပဲခေါ်လေဝိသိကိစ္စကိုဖယ်လိုက်ပြီဝိသိကိစ္စယုံမှန်တန်တရားဘုရားတရားတန်ခါပေါ်မှာယုံမှန်တန်တရားတဖြည်းဖြည်းချင်းဖယ်ပလိုက်တယ်သူ့ရဲ့တိလာတဲ့ understanding ability စောစောပြောတဲ့ penetrate နဲ့ပဲသူကဖယ်ပလိုက်တာပါအရိယာဖြစ်တယ်ဆိုတာဒါကိုဆိုလိုတာပါပဲသူနားလည်လာတဲ့သဘောပေါက်လာတဲ့နဲ့တည်းနဲ့သဘောမပေါက်တာတွေကိုသူဖယ်လိုက်တယ်ယုံမှန်တန်တရားဖြစ်တာတွေကိုမှန်ကန်သဘောပေါက်တာနဲ့ယုံမှန်တန်တရားပယ်လိုက်ပြီဆိုပါလို့တမ္မာဒိဋ္ဌိနေရာယူလာတာနဲ့မိစ္ဆာဒိဋ္ဌိဖယ်လိုက်ပြီဟုတ်ပြီနော်တမ္မာဒိဋ္ဌိနေရာယူလာတာနဲ့မိစ္ဆာဒိဋ္ဌိကိုဖယ်လိုက်ပြီအဲ့တော့မိစ္ဆာဒိဋ္ဌိနေရာယူလာတာနဲ့ပဲတမ္မာဒိဋ္ဌိကဖယ်လိုက်ပြီပေါ့ဖယ်ခံရပြီပေါ့ပြန်လန်ပဲလေနော်တမ္မာဒိဋ္ဌိနေရာယူတာနဲ့မိစ္ဆာဒိဋ္ဌိဖယ်ရပြီမိစ္ဆာဒိဋ္ဌိနေရာယူလိုက်တာနဲ့တမ္မာဒိဋ္ဌိအဖယ်ခံလိုက်ရပြီအဲ့ဒီလိုပဲနားလည်ကြပါနော်အဲ့တော့အခုလိုပဋ္ဌာန်းတရားတော်တွေကိုလေ့ကျင့်နော်အခုလိုပဋ္ဌာန်းတရားတော်တွေကိုလေ့လာတာနဲ့အမျှသိလာတာနဲ့အမျှမသိတာကိုဖယ်ပြီးသားဖြစ်သွားပြီလေမသိဘူးဆိုတဲ့နေရာမှာသိချင်းကလာပြီးနေရာယူလာတာနဲ့အမျှမသိတာမရှိတော့သိတာကနေရာယူလာပြီအဲ့တော့ to learning လုပ်ဖို့ရည်ကြီးပါတယ်ဘုရားပါနော်ကောင်းပြီအဲ့ဒါမှသာလေရှိဘဝရှိခဲ့တယ်ဆိုတာကိုလက်ခံနိုင်ဖို့ဘာခေါ်လဲဆိုဘုရားပါလားဉာဏ်ရှိတယ်လို့ဉာဏ်မရှိရှိဘဝရှိတယ်ဆိုတော့လက်မခံနိုင်နောက်ဘဝရှိအောင်မယ်ဆိုတာကိုလည်းလက်မခံနိုင်ဘူးနောက်ထပ်ဘဝတွေရှိအောင်မယ်ဆိုတာကိုလည်းသူလက်မခံနိုင်ဘူးအတိတ်ဘဝရှိခဲ့တယ်ဆိုတော့သူလက်မခံနိုင်ဘူးလက်မခံနိုင်ခြင်းသည်ဉာဏ်မရှိလို့ပါဘုရားဘာသာတရားတော်ရဉာဏ်မရှိဘူးလို့ခေါ်တယ်နောက်တနည်းပြောမှဆိုမိစ္ဆာဒိဋ္ဌိဉာဏ်တော့ရှိတယ်သူမှဒါပေမဲ့ wrong understood တွေများနေ right understanding တော့မရှိဘူး wrong understood မာယွေးနေတဲ့အသည့်တွေများနေတဲ့အတွက်ကြောင့်သူတာကိုနားလည်နိုင်လက်မခံနိုင်ဆိုပါစို့ပေါ့လေသူ့ရဲ့မိယုဖလာအပြင်သူ့ရဲ့ဆရာတွေကသူ့ရဲ့မိဘတွေကနောက်ဘဝမရှိဘူးဆိုတော့သူ့ကိုတေးသေးချာချာနော် brain wash လုပ်ပေးထားလိုက်ပြီငယ်ကလေးကဆိုလို့ရှိရင်သူနောက်ဘဝရှိတယ်ဆိုတော့သူလက်ခံလို့မရတော့ခက်သွားရှင်းဘဝရှိတယ်ဆိုတော့သူလက်ခံလို့ခက်သွားပြီအဲ့တော့ဘာလက်ခံတော့မဆို creator ကိုလက်ခံ God ကိုလက်ခံရတော့မယ်တစုံတူသောသူကတကုရှင်ကသူဖန်ဆင်းပေးလိုက်တယ်ဒီမှာကဖန်ဆင်းပေးလိုက်တယ်နော်နှုတ်မဲ့လေတကုရှင်တော်ရောက်ကဖန်ဆင်းပေးတယ် God ကဖန်ဆင်းပေးလိုက်တယ်ထာဝရဘုရားဖန်ဆင်းပေးလိုက်တယ်ဖြစ်သွားတယ်ထာဝရဘုရားဖန်ဆင်းပေးလိုက်တယ်ဆိုတာကိုလက်ခံဖို့အတွက်ဘာအထူးတလဲ penetrate အနေနဲ့ညံမလို့ပါဘူးတာမန်လက်ခံလိုက်ရုံပါပဲဟုတ်ပြီနော်ဘုရားသခင်အလိုတော်အတိုင်းပဲခဏတာပဋ္ဌာန်းသင်တန်းတက်ရတယ်ဆိုဟုတ်လားဒါကိုယ့်ရဲ့ကိစ္စဘာမှမပါတော့ဘူးဒါပေမဲ့အကြောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာတာတို့တွေကနေပဋ္ဌာန်းသင်တန်းကိုပို့ချနိုင်ဖို့အခုလိုသင်ယူနိုင်ဖို့ဆိုတာဒီအကြောင်းဓမ္မပေါင်းစုံအများကြီးပေါင်းစုံမှသာလေတို့တွေလေ့ကျင့်သင်ကြားနေတာဒါကိုပြီးခဲ့တဲ့3ရက်ကလည်းပြောပြီးဆိုပါစို့ခရစ်ဒီနည်းပညာတစ်ခုနဲ့တို့တွေပဋ္ဌာန်းသင်တန်းကိုတက်ခွင့်ရထားတယ်နဲတဲ့အကြောင်းဓမ္မတွေမဟုတ်ဘူးစဉ်းစားကြည့်ပါနော်အခုဒီနည်းပညာနဲ့ပတ်သက်တဲ့မှာပုံမှန်စီမှာဆိုလို့ရှိရင်ဒီမှာဒီ HP computer တစ်လုံး laptop တစ်လုံးဒီမှာ monitor ကြီးတစ်ခု
နောက်တော့ဒီမှာဘာတွေလဲမသိဘူးပစ္စည်းတွေအများကြီးပဲတက်ဆင်ထားတယ်နော်တက်ဆင်ထားပေးကြတယ်အဲ့ဒီပစ္စည်းတွေအများကြီးတက်ဆင်ပြီးတော့မှဒီကနေပြီးတော့မှဒီအတန်တွေကိုပို့တယ်ဟိုကရုပ်တွေအတန်တွေရောက်တယ်ပုံမရုပ်တွေအတန်တွေအဲ့ဒီကိုရောက်တယ်ဟုတ်ပြီနော်ဒီနေရာမှာချွင်းချက်တစ်ခုဖြစ်ကြည့်ပါလားဟုတ်ပြီနော်ကိုင်းဒီမှာကြည့်တယ်ချွင်းချက်ဖြစ်သွားတယ်မြင်ရဟုတ်ပြီနော်ချွင်းချက်လေးတစ်ခုဖြစ်တာနဲ့အတန်လေးလည်းမကြားတော့ရုပ်လည်းမမြင်ရတော့အကြောင်းတမအများကြီးပေါင်းစုံမှသာလေဟောလို့တရားနာကြားခွင့်ရခြင်းတရားဟောခွင့်ရခြင်းဆိုတဲ့အကျိုးတမပေါ်နေတာလေဟုတ်ပြီလားဒါဘုရားသခင်အလိုတော်မဟုတ်ဘူးလေတကုရှင်လုပ်ပေးလိုက်တာမဟုတ်ဘူးလေဟုတ်လားလူသားတွေတည်ထွင်ထားတဲ့ပစ္စည်းတွေဒီမှာဒီ what cam ဆိုတာဘာဆိုလားဒီဟာတွေဒီမှာ electronic device တွေမျိုးမျိုးပဲဒီမှာပတ်ချလိုက်မှာဒီ device တွေနဲ့ဖုန်းမောက်ကိုအလုပ်လုပ်နေတယ်အဲ့တော့ဒီ device တွေနဲ့အလုပ်လုပ်ပြီးတော့မှရုပ်လည်းမြင်နေရတယ်အသံလည်းကြားနေရတယ်အခုဒကာဓမ္မတွေရုပ်တွေမြင်နေရတယ်အသံတွေလည်းကြားရတယ်အဲ့တော့ဒါတကုရှင်ရဲ့အရာမဟုတ်ဘူးလေအကြောင်းဓမ္မတွေအများကြီးစုံမှသာလေဖြစ်နေတဲ့အကျိုးဓမ္မတစ်ခုပဲဒီနေရာအကြောင်းဓမ္မတစ်ခုချွတ်ယွင်းသွားတာနဲ့ဒီအစီအစဉ်တစ်ခုလုံးမှာပြတ်သွားနိုင်တယ်ဟုတ်တယ်မလားဒီသဘောကိုနားလည်ဖို့ကြတော့နည်းနည်းကလေးပါလို့လေ to learn to practice to penetrate ဟုတ်ပြီနော်လေ့ကျင့်ရမယ်သင်ယူရမယ်လေ့လာရမယ်ဟုတ်ပြီနော် to practice လေ့ကျင့်ရအောင်မယ်အဲလေ့လာရမယ်သင်ယူရမယ်လေ့ကျင့်ရမယ်ပြီးမှထိုးထွင်းပြီးတော့မှသဘောပေါက်ဖို့တည်သွားရမယ်ထိုးထွင်းပြီးသဘောပေါက်တော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပယူလို့ရပါတယ်ပညာကိုဆိုလိုတာအဲ့ဒါဘုရားဘာသာရဲ့နိတ္တာအဲ့တော့အဲ့ဒါလိုနားလည်နိုင်ဖို့ဘာလို့လဲဆိုတော့ပြန်ကြည့်အာသေဝနာကိုပြန်ကြည့်စို့ repetitive condition ဘဝတော့လည်းပဲအဲ့ဒါလိုအကြောင်းကျိုးဓမ္မကိုနည်းနည်းဖြစ်ဖြစ်သိသိနိုင်ခဲ့တဲ့ဉာဏ်ရှိဖို့လိုတယ်ဟုတ်ပြီနော်ဘဝတော့လည်းပဲဒီအကြောင်းဓမ္မအကျိုးဓမ္မကိုဝါသနာပါပြီးတော့မှထုံမုန်းခဲ့မှုလေးရှိဖို့လိုတယ်မရှိဘဲနဲ့တော့ဒီဘဝမှာသိဒီလောက်ကြီးစဉ်းစားပြီးလုပ်တယ်လို့လုံးမှာမဟုတ်မလုပ်ချင်နော်ကောင်းကြိုက်သွားပြီစိတ်ဝင်စားတော့အဲ့လိုဖြစ်သွားတယ်ဒါကြောင့်ဒီအာသေဝနာတတ္တိဟာပြန်ပြောမယ်ပဋ္ဌာန်းတရားတော်ဆိုတာမျိုးခုလိုပြီးမှနည်းနည်းတဲ့တရားတော်မျိုးဆိုတာသာသနာရှိတဲ့ကာလမှာကြားရတာကြုံရတာနာရတာသာသနာမရှိရင်မကြုံရဘူးဘုရားတဆူတဆူပွင့်မှာပဲဒါကနာရမှာဘုရားတဆူတဆူပွင့်တဲ့ကာလမဟုတ်ရင်နာခွင့်မရှိဘူးဘယ်မှာသွားနာလို့မှမရတာအဲ့တော့ဘုရားတဆူတဆူပွင့်တဲ့ကာလမှာအခုလိုနာကြားခွင့်သင်ယူခွင့်နာကြားခွင့်ရထားတဲ့သူ့ဖို့နောက်ဘုရားသာသနာမရှိတော့တဲ့ကာလအလွန်ရှည်ကြာကာလကဘာများစွာခြားတဲ့ကာလမှာဒါကြားခွင့်မရတော့ဘယ်တော့ကြမှာကြားရမလဲဆိုတော့အလွန်ရှည်ကြာကာလတစ်ခုမှာဘုရားတဆူတဆူရဲ့သာသနာကြုံတဲ့ဘဝကိုလည်းလူဖြစ်တဲ့ဘဝကြုံရင်တော့ဒီတရားဟာကိုယ့်အတွက်ချက်ချင်းပဲငေါငေါဆွင့်ဆွင့်ကြီးစိတ်ဝင်စားဖြစ်သွားပြီ။ဩဒါဒီလိုဆိုလိုတာပဲ။နော်သိကျင်တယ်တတ်ကျင်တယ်ပဋ္ဌာန်းဆိုလိုက်တာနဲ့သိကျင်တယ်ဝိဓမ္မာဆိုလိုက်တာနဲ့တတ်ကျင်တယ်သိကျင်တယ်အဲ့ဒီတတ္တိတွေကအာသေဝနာတတ္တိတွေပါနောက်တနည်းပြောမယ်ဆိုလို့ရှိရင်ပြောစရာတွေအများကြီးပါပဲနောက်တနည်းနဲ့ပြောမယ်ဆိုလို့ရှိရင်ကို့မှာဆိုပါစို့ဘယ်ပေါ်မှာစိတ်ကညွတ်တာများတယ်လေနော်ဆိုပါစို့တချို့ကြတော့လည်းပဲရောင်းတဲ့ဝယ်တဲ့ပေါ်မှာတိတ်ပြီးကျွမ်းကျင်တယ်ဒီနေ့ကလည်းပြောပြတယ်နော်တိတ်ပြီးစိတ်ညွတ်လွယ်တာပဲတချို့ကြတဲ့အခါကျတော့ဆိုပါစို့ပေါ့လေကုသိုလ်ကောင်းမှုတွေလုပ်တဲ့ပေါ်မှာတိတ်ပြီးတော့မှစိတ်ညွတ်လွယ်တာပဲတချို့ကြတဲ့အခါကျတော့လေအခုလိုနည်းနည်းတဲ့တရားတွေပေါ်မှာစိတ်ညွတ်တာမလို့ဘူးအပေါ်စားဖြစ်တဲ့နော်ဇလန်းပမာတွေအပေါ်စားဖြစ်တဲ့ဖြောပြမှုတွေ chief entertainment ခေါ်တာပေါ့ဗျာနော်အပေါ်စားဖြောပြမှုတွေပေါ်မှာပဲစိတ်ညွတ်တာပဲကိုယ်စိတ်ကတော့ဘယ်ပေါ်မှာညွတ်တာများလဲကြည့်ကြည့်လိုက်နော်ကိုယ်စိတ်ကဘယ်ပေါ်မှာညွတ်တာများနေတယ်လဲဟုတ်တဲ့ဘက်မှာညွတ်တာများသလားဟုတ်တဲ့ဘက်မှာညွတ်တာများရင်အဲ့ဒီဟုတ်တဲ့ဘက်မှာအာသေဝနာတတ္တိကောင်းခဲ့လို့မဟုတ်တဲ့ဘက်မှာညွတ်တာများရင်မဟုတ်တဲ့ဘက်မှာအာသေဝနာတတ္တိကောင်းခဲ့လို့ဒါကိုနားလည်ရင်ဒီဘဝမှာတို့တွေဟုတ်တဲ့ဘက်မှာအာသေဝနာတတ္တိကောင်းအောင်များအောင်ကြိုးစားမယ်လုပ်ပြီနော်ကောင်းပြီဒါ theory ပိုင်းတော့ဆိုတော်တော်များများပြောပြီးပြီအဲ့တော့စာမျက်နှာ200ကျွန်းမလေးမပြည့်အာသေဝနာပစ္စည်းကိုတော့ကျွန်းမလေးမပြည့်နဲ့တော်တော်လေးပြောလို့အဆင်ပြေပါလေအချိန်ကမိနစ်20ဆိုတော့အချိန်ကပြည့်တော့မိနစ်20ပဲကြာတော့ကောင်းပါပြီရတဲ့အချိန်လေးမှာဘုံကြိုးစားပြီးပြောပါမယ်ခေါရမမြတ်စွာဘုရားရှင်သာသနာတွင်ကာလမှာနော်ဘုရားရှင်ရဲ့သာသနာတွင်ကာလမှာ
အနာတပင်တထေးရဲ့အိမ်မှာကျွန်အယောက်ပေါင်း69ယောက်ရှိတယ်သူတို့နိုင်ငံသူတို့ခေတ်သူတို့အခါမှာဒီ100ပြည့်ကိုရာပြည့်ကိုတန်ဖိုးထားဟန်တူပါတယ်တိတိတလာမမရရနာနဲ့ကျွန်100ပြည့်ကိုတယောက်ပဲလိုနေတဲ့အချိန်မှာပဲကျွန်မကလေးတယောက်ကမွေးဖွားလာတဲ့အခါမှာ100ပြည့်သွားပြီဒီမှာတထေးကိုတော်ဟုတ်တယ်တထေးစီကို report လုပ်တယ်ကျွန်100ပြည့်ပြီအဲ့တော့ပြည့်ပြီဆိုတဲ့အကြောင်းပုံနာဆိုတာကမပြည့်တယ်အတိတ်ပဲရပါတယ်ဒါကြောင့်သူ့ကိုပါဠိလိုပုံနာမြန်မာလိုကတော့မပြေလို့ခေါ်လို့ရတယ်နော်ပြည့်သွားပြီဘာပြည့်တာဆို100ပြည့်တာအဲ့တော့ဒီကလေးလေးဟာရေခတ်ကြုံမတဲ့တထေးအိမ်မှာသူကလက်ထွန်တဲ့လူတွေရှိမယ်နော်ရေခတ်တဲ့သူတွေရှိမယ်ချက်တဲ့ပြုတ်တဲ့သူတွေရှိမယ်အသီးသီးရှိတဲ့တဲကသူကဘု து ဘိုက်ထဲရောက်တာလဲဆိုရေခတ်ကြုံမဘိုက်ထဲကိုရောက်တယ်နော်ရေခတ်ကြုံမဖြစ်နေမွေးတယ်အဲ့ဒါနဲ့ဆိုပါစို့ပေါ့လေသူအသက်အရွယ်ကလေးအတန်နဲ့ရောက်လာလို့သူရေတွေပါတွေထမ်းနိုင်ခတ်နိုင်ပြုတ်နိုင်လှုပ်နိုင်တဲ့အခါကျတော့ရေသွားခတ်ပေးရသူ့လိုပဲရေခတ်တယ်တခုသောစောင်းလာသည်ရဲ့တခုသောမနခင်အစောကြီးဝေလီဝင်လင်းမှာတထေးတွေညာတော့ကစားထားပြုတ်ထားတဲ့ပကံတွေကြီးပကံတွေနေမှာပေါ့နော်ရှိကပြီးခဲ့တဲ့2500ခါလာကအခုလိုစတီးတွေပါတွေတော့မရှိတော့ဘူးပေါ့နော်မြေနဲ့ကြီးရင်ကြီးမှုကောင်းများနေတူပါလေအဲ့ဒါနဲ့ကြီးပကံတွေယူပြီးတဲ့အခါကျတော့ပလိုက်ထဲမှာစသည်ဖြင့်တောင်းထဲမှာထည့်ပြီးတဲ့အခါကျတော့မြစ်စိတ်ကမ်းမှာတော့အစိရဝတီမြေကမ်းတစ်ပေးမှာသွားပြီးတော့ဆေးဖို့သွားတော့တိတ်ပြီးတော့ခက်ခိုက်တော့အောင်ချမ်းနေတာနော်မြေကမ်းတစ်ပေးမှာနေဘူးတဲ့လူတွေသိတယ်စောင်းရင်းဆိုလို့ရှိရင်လေတိုက်လိုက်ရင်ဘဲမှကိုပုံးစရာမရှိဘူးခိုးစရာမရှိဘူးအလွန်အေးတာအဲ့ဒါနဲ့မပြည့်ကလေးကပကံနေဆေးဖို့အတွက်ကိုလုံနေဆေးနေတော့မှာပဲသူတို့ရဲ့မြို့ကအလွန်ထင်ရှားကြော်ကြားတဲ့ပုံနာဆရာကြီးတယောက်ကလာပြီးတော့မှအင်ဂျီအိုစားတွေပါတွေကိုချုပ်ပြီးတဲ့အခါကျတော့ရေလဲကလေးနဲ့ရေထဲကိုချက်ချင်းပဲဆင်းပြီးတော့မှငုတ်တယ်ငုတ်လိုက်ပေါ်လိုက်ပြန်ပေါ်လိုက်ငုတ်လိုက်ပေါ်လိုက်3-4 5ချိန်စသည်ဖြင့်5-9ချိန်လုပ်ပြီးတော့မှသူအကုန်းပေါ်တက်လာပြီးတော့မှတုံရီနဲ့အိုစားတွေပြန်လဲတယ်မပြေကအစအစောကမြင်နေရတယ်အစအစောမြင်နေတဲ့အခါကျတော့သူကအဲ့ဒီပုံနာအိုကြီးကိုသူသိတယ်သူတို့ရဲ့မြို့ရဲ့ပရောဟိတ်ပုံနာကြီးဘုရားဘာသာတော့မဟုတ်ဘူးနော်ခြားဘာသာဒါနဲ့မပြေကမေးတယ်အဘကျမကတော့ဂျုံမမလို့နဲ့အစောကြီးပကံဒီခွက်တီလာမစေးရင်တခင်ကရိုက်မှာဆိုလို့ကျမကဒီမှာလာပြီးတော့မှအခုလိုအေးချမ်းနဲ့ပေါ့လေတကယ်ကိုအေးတဲ့အချိန်မှာခက်ခိုက်တော့အောင်အေးတဲ့အချိန်မှာအခုလိုလုပ်ရတယ်အဲ့တော့ဆရာကြီးအဘကဘာဖြစ်လို့များအစောကြီးလာပြီးရေချိုးရတာလဲနော်ရေငေါရတာလေလို့မေးတဲ့အခါမှာဘုံနာဆရာကြီးကဘာပြောဟဲ့ဂျုံမနေနားမလဲဘူးအကုသိုလ်တွေကိုရေလာဆေးတာတနေ့ကိုတညလုံးမှပြုတ်ခဲ့တဲ့အကုသိုလ်တွေကိုဒီမှာလာရေဆေးပြီးတော့မှငါကစင်ကြယ်အောင်လာလုပ်ရတာပြောတော့မပြည့်ကရဲတင်းပြောလိုက်တယ်ဆရာကြီးတဲ့အဲ့ဒါဆိုရင်တဲ့အဘတဲ့အဲ့ဒါဆိုရင်တဲ့ရေထဲမှာရှိတဲ့ငါးတွေလိတ်တွေဟာဒါဆိုအကုသိုလ်တွေမရှိတော့ဘူးပေါ့ရေဆေးလို့သာလေအကုသိုလ်တွေစင်ကြယ်ရိုးမှန်ရင်ပေါ့လေရေထဲမှာရှိတဲ့ငါးတွေလိတ်တွေကဏ္ဍတွေအလုံးဟာအကုသိုလ်ဘာမှရှိစရာမလိုတော့ဘူးမရှိတော့ဘူးပေါ့လို့ပြောတော့ဘုံနာကနည်းနည်းတော့သူ့ရဲ့ဝါဒကိုထိသွားပြောလားသူ့ရဲ့ဝါဒသူ့ကိုင်ဆွဲထားတဲ့ဝါဒကိုထိလိုက်တဲ့ဘုံနာကနည်းနည်းတော့သဘောမကျဘူးနော်နေတထေးကိုငါတိုင်အောင်မယ်လို့ပြောတယ်နောက်တော့ပြန်စဉ်းစားတယ်သူပြောတာကသဘာဝတော့ကြားတယ်ဟုတ်ပြီနော်ရေချိုးလို့သာလဲအကုသိုလ်တွေအကုန်လုံးစင်ကြယ်ရောမှရေထဲမှာရှိတဲ့တစ်သက်လုံးရေထဲမှာနေနေတဲ့ငါးတွေလိတ်တွေအကုန်လုံးကအကုသိုလ်စင်ကြယ်ရောပေါ့ဆိုတော့ဒါနဲ့နေတရားကိုဘုရားကြားတယ်မြတ်စွာဘုရားအင်ကိုကြွတဲ့ကမှာဟောတဲ့တရားပါလို့သူပြောတယ်အမှန်တော့ဒီကျွမကလေးအနေနဲ့ဘုရားရဲ့အနားမှာတော့ပြီးတော့မှတရားနာခွင့်လည်းရမယ်တော့မထင်ပါဘူးနော်သူ့ရဲ့တာဝန်နေနဲ့သူရှိနေမှာပါအဲ့ဒါနဲ့တထေးကသူ့ကိုချီးမြှောက်တဲ့အနေနဲ့သူ့ရဲ့အပေါ်ယုံဟိုဒီနေ့ကပြောတယ်နော်ဧကတာရကပုံနာလို့ပဲအပေါ်ယုံအထက်ကိုကျွမကလေးကိုချီးမြှောက်ပေးလိုက်တယ်နော်သူ့ကိုပေးလိုက်တယ်အဲ့ဒါနဲ့နောက်တော့တထေးကလည်းပဲဘုရားဘာသာတရားတွေကိုသူလေ့လာမှုပိုင်းဘုရားစီကိုသွားပြီးတော့မှနော်တရားတွေပါတယ်နားတဲ့ခွင့်နေရှိတယ်အဲ့ဒါနဲ့ပုံနာကအခုလိုအတိအမြင်တွေပြောင်းသွားအောင်မပြေကဟောလိုက်တယ်ပြောလိုက်တယ်ဆိုတဲ့သတင်းကသူ့ရဲ့တထေးစီကိုလည်းပဲရောက်တာပေါ့လေအဲ့ဒါနဲ့ပုံနာမပြေကလေးကိုဒီကတထေးကြီးကဘာလုပ်လိုက်ကြလဲဆိုလို့ရှိရင်သူ့ကို
ကျွန်ဘဝကနေပြီးတော့လူငင်းချမ်းသာကိုပေးလိုက်တယ်လို့ပြောရင်ကျွန်ဘဝနဲ့လူငင်းချမ်းသာကိုပေးတာနဲ့တပြိုင်နက်တည်းသူကမြတ်စွာဘုရားထံတော်ဘာကိုအပြေးသွားပြီးတဲ့အခါကျတော့ရဟန်းပြုခွင့်တောင်းတာပဲကျွန်ဘဝကနေလူငင်းချမ်းသာကိုမရတဲ့သူဟာကျွန်ဘဝတန်းတန်းနဲ့ရဟန်းပြုခွင့်မရှိဘူးလေသာသနာအဲ့တော့သူကခွင့်ပြုချက်လည်းရလိုက်ရောသူလည်းသွားပြီးတဲ့အခါကျရဟန်းပြုခွင့်တောင်းပြီးတော့မှရဟန်းပြုနော်အဲ့ဒီတော့ဒီနေရာမှာဘာကိုနားလည်ရမှာလဲလို့ဆိုလို့ရှိရင်ဒီကျုံမကလေးမပြေကသူ့ရဲ့ background ပြန်ကြည့်အောင်အတေဝနာတတ္တိကိုလေ့လာတဲ့အခါမှာ background ကိုကြည့်မယ်ဆိုလို့ရှိရင်သူဒီစာထဲမှာဘုံရေးပေးထားပါတယ်စာမျက်နှာ201စာပိုက်ရေအောက်နာလေးကကျုံကမကလေးရန်မိမဖြစ်ခွင့်ရလေပြီအဲ့ဒီရဟန်းပြုခွင့်ရလိမ့်ပြီဆိုတာရဲ့အောက်ကစာပိုက်မှာဝိပတိမြတ်စွာဘုရားတိခိမြတ်စွာဘုရားဝိတ္တဘူမြတ်စွာဘုရားကကုတ္တမြတ်စွာဘုရားကောဏဂုံမြတ်စွာဘုရားကတ္တဝမြတ်စွာဘုရားအဲ့တော့ဒီမှာကဏ္ဍလေးတက်ပြီးတော့မှရေးထားပါဝိပတိမြတ်စွာဘုရား1ပေါ့နော်တိခိမြတ်စွာဘုရား2ဝိတ္တဘူမြတ်စွာဘုရား3ကကုတ္တမြတ်စွာဘုရား4ကောဏဂုံမြတ်စွာဘုရား5ကတ္တဝမြတ်စွာဘုရား6နော်6စုသောဘုရားပေါ့နော်ဒီမှာကကုတ္တမြတ်စွာဘုရား4ကောဏဂုံမြတ်စွာဘုရား5ကတ္တဝမြတ်စွာဘုရား6စုသောမြတ်စွာဘုရားထံတော်ဘာမှာသူဘာတွေဖြစ်ခဲ့တယ်လဲဆိုလို့ရှိရင်အဲ့ဒီဘဝတွေမှာဘိက္ခုနီမဖြစ်ခဲ့တယ်စာသင်စာချအလုပ်ကိုကျွမ်းကျွမ်းကျင်ကျင်သူ့အနေနဲ့လုပ်ခဲ့တယ်တရားဟောနိုင်တယ်အဲ့ဒီပါရမီတွေကိုပြည့်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်သို့တော်ညာလည်းပဲအဲ့ဒီဘုရားရှင်များရဲ့လက်ထက်ကာလမှာသူယဟန္တာဖြစ်ပြီးတော့ကျွတ်တန်းမဝင်ခဲ့ဘူးအ ਨੇ ဆုံးသောတာပန်တော်မှသူမဖြစ်ခဲ့ဘူးဘာလို့မဖြစ်ခဲ့ရတာလဲလို့ဆိုလို့ရှိရင်ဘောဟတန္တရာခီးမှာသူမှားယွင်းနေလုပ်ခဲ့နော်မှားယွင်းနေသူလုပ်ခဲ့မိတယ်ဘာတွေမှားခဲ့တယ်လဲဆိုလို့ရှိရင်သူ့အနေနဲ့ခုနဘုရားရှင်မြတ်လက်ထက်တော်ခါကာလကညံထက်တယ်နော်စာပေပရိယတ်တိအရာမှာသိပြီးတော့မှကိုဆွမ်းဆောင်နိုင်တယ်အဲ့ဒါလောက်တိကျွမ်းကျင်တဲ့ဘိက္ခုနီမဟာဘာလုပ်လိုက်တယ်လဲဆိုလို့ရှိရင်သူ့လိုညံမကောင်းတဲ့သူတွေညံတုံးတဲ့သူတွေညံထိုင်းတဲ့သူတွေညံအားနည်းတဲ့သူတွေကိုသူကမိုးချိုးမြေချိုးလုပ်တယ်တိလပြည့်စုံတဲ့ညံအားနည်းတယ်အဲ့ဒီပုံကိုယ်တွေကိုသူကမိုးချိုးမြေချိုးလုပ်တယ်အနိုင်ကျင့်တယ်ကြွားတယ်ဝါတယ်စသည်အပြင်သူ့ရဲ့မာနခက်ထန်ခဲ့တဲ့အတွက်ကြောင့်မျိုးရုပ်တဲ့ကျုံဘဝကိုရောက်တယ်ကျုံဘဝရောက်တာအကြောင်းမဲ့မဟုတ်ဘူးသူပြုတ်ခဲ့တဲ့အကုသိုလ်ကံကြောင့်ကျုံဘဝကိုရောက်တယ်ဟုတ်ပြီနော်ကျုံဘဝကိုသူ့အလိုလိုကျုံဘဝကိုသူ့အလိုလိုတကြဘုရားကပို့လိုက်တာမဟုတ်ဘူးထာဝရဘုရားကပို့လိုက်တာမဟုတ်မြမကြီးကပို့လိုက်တာလည်းမဟုတ်ဘူးသူပြုတ်ခဲ့တဲ့အကုသိုလ်ကံမာနကြီးကမျိုးညံ့ရဟုတ်ကလားမာနကြီးတဲ့အတွက်ကြောင့်အဲ့ဒီမာနကြီးတာနဲ့ထိုက်တန်တဲ့ဘဝတစ်ခုကိုသူရသွားတာဒါပေမဲ့အကုသိုလ်ဘက်ကအဲ့လိုနားလည်ရမှာဖြစ်တဲ့ကဲကုသိုလ်ဘက်ကကြတော့လည်းပဲအားရစရာကောင်းတာကဒီကျုံမကဘဝများစွာမှာသူ study လုပ်ခဲ့တဲ့နော်ဘဝများစွာတုန်းကသူ့အနေနဲ့လေ့လာစီးပူးခဲ့တဲ့ဒီတရားတော်တွေဟာနော်ဘဝများစွာတုန်းကသူစီးပူးလေ့လာခဲ့တဲ့တရားတော်တွေကသူ့ကိုဘာပေးလိုက်တယ်လဲဆိုလို့ရှိရင်ဒီအတိညာခုနဒီပရောဟိတ်ပုံနာကြီးကိုဒီကျုံမပေါက်စနာလေးကသွားပြီးတဲ့အခါကျတော့ dialogue လုပ်တာလေဟုတ်လား interview လုပ်တယ်လေဟုတ်လားဒီတမျိုးလို့တရားလုံးကလေးစားကြည်ညိုကြတဲ့ပရောဟိတ်ကြီးကိုသွားပြီးတဲ့အခါကျတော့ dialogue လုပ်တယ်ဟုတ်လားပုံနာကြီးဘာဖြစ်လို့အစိုးရကြီးလာချို့တယ်လဲငားတွေလိတ်တွေအခုလိုဖြစ်ဖို့ဒါဆိုလို့ရှိရင်ရေထဲမှာရှိတဲ့ငားတွေလိတ်တွေအများအားနော်စင်ကြယ်အကုသိုလ်တွေစင်ကြယ်ရောပေါ်ဆိုတာမျိုးတွေသူကသွားပြီးတော့ dialogue လုပ်လိုက်တယ်မြတ်စွာဘုရားကိုဆရာကြီးကိုအဲ့ဒီလောက်ကြီး dialogue လုပ်နိုင်လောက်အောင်သူ့ရဲ့တန်တန်မှာဒီတရားတွေဒီအတိတွေပဲရတာဒီပုံနာအိုကြီးနော်ခေါင်းတွေပြူမခုံးမွေးတွေဖြူတဲ့ထိအောင်ကိုအိုမင်းနေပြီဒါပေမဲ့တခါမှရေချိုးလို့မို့လို့အကုသိုလ်တွေစင်ကြယ်တာဟုတ်ကဲ့လားဆိုတာကိုမတွေးဘူးတခါမှမတွေးဘူးနော်တခါမှအကုသိုလ်တွေကိုရေချိုးခြင်းကြောင့်စင်ကြယ်မဲဆိုတာကိုသူတခါမှမတွေးထားဘူးမတွေးဘူးစင်ကြယ်ပါမလားဆိုတာလည်းမတွေးဘူးအဲ့တော့အကုသိုလ်တွေစင်ကြယ်နိုင်မလားမစင်ကြယ်နိုင်ဘူးလားဆိုတာကိုသူတခါမှမစင်စားခဲ့ဘူးတဲ့ပုံနာကြီးကိုဟောဒီကျုံမကလေးကထောက်ပြလိုက်တယ်ရေချိုးယုံနေတာလေအကုသိုလ်စင်ကြယ်မယ်ဆိုရင်
ရေထဲမှာရှိတဲ့ငါးတွေလေးတွေစင်ကြယ်ရောဘောဆိုတဲ့အဲ့လောက်နည်းနည်းတဲ့ယူဆတစ်ခုယူဝါဒတစ်ခုကိုသူဟုတ်ကလားအနေနဲ့ဒီကျုံမတယောက်အနေနဲ့ဒါတော့ကြီးကျယ်မြင့်မြတ်တဲ့ပုံနာကြီးကိုပြောဝန်းတာဟာဒီတဘောထဲမှာသူသိရှိနားလည်ထားတဲ့အတိတွေမဟုတ်ဘူး learning တွေမဟုတ်ဘောများစွာကဘုရားဆူဆူလက်ထက်ကဘုရား6ဆူတော်ဘုရားလက်ထက်ကာလကသူလေ့ကျင့်ခဲ့တဲ့ပြုထောင်ခဲ့တဲ့အတေဝနာတတိ repetitive ဘဝဖျားရှင်လက်ထက်တိုင်း repetitive ဖြစ်လာခဲ့တယ်ဒီဘဝမှာရဟန္တာဖြစ်ပြီးတော့မှကျွတ်တန်းဝင်နိုင်လောက်တဲ့တတိပါလာခဲ့တဲ့ကျုံမကလေးမပြည့်ဟာအကြောင်းမလာတဲ့အခါကြတော့ဘဝတစ်ခုမှသူလုပ်ခဲ့တဲ့အကုသိုလ်ကံကြောင့်သူဘယ်ရောက်သွားလဲဆိုလို့ရှိရင်ကျုံမဘဝကိုရောက်သွားတယ်နော်ကျုံမဘဝကိုရောက်သွားတယ်အဲကျုံမဘဝကိုရောက်သွားတာကသူ့ရဲ့လုပ်ခဲ့တဲ့အကုသိုလ်ကံကြောင့်ရောက်တာဒါပေမဲ့သူပြုတ်ခဲ့တဲ့ကုသိုလ်သူပြုတ်ခဲ့တဲ့သူလေ့လာစီးပူးခဲ့တဲ့နော်သူလေ့လာစီးပူးခဲ့တဲ့ဒီတရားတော်နဲ့ပတ်သက်တဲ့တတ္တိတွေကြတော့ပျောက်ပြက်မသွားဘူးလေကုံဆုံးမသွားဘူးလေနားလည်လားမသိဘူးကုံဆုံးမသွားလို့လည်းပဲမြတ်စွာဘုရားဘောရမမြတ်စွာဘုရားရှင်သာသနာတော်မှာသူရဟန္တာဖြစ်ပြီးကျွတ်တန်းဝင်ပါလေကုံဆုံးသွားရင်ဘယ်လိုလုပ်ပြီးတော့မှသူ့အတွက်ဒီခွင့်ကြီးတွေရတော့မလဲတော့ပေါ့လားနော်ကုံဆုံးမသွားခဲ့လို့လည်းပဲဒီသာသနာမှာသူ့အနေနဲ့ဂေါရမမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာအခုလိုရဟန္တာဖြစ်ပြီးကျွတ်တန်းဝင်တာပေါ့ကုံဆုံးသွားခဲ့ရင်ဘယ်လိုလုပ်ပြီးတော့ဝင်နိုင်မလဲအဲ့ဒါလေးနည်းနည်းလေးစဉ်းစားသိချင်တယ်အာတေဝနာတတ္တိရဲ့တဘာဝလို့နည်းနည်းပါနော်နားလည်ဖို့ရမခက်ဘူးတပည့်တရားတရားရှိဖို့လိုတယ်သင်ကြားသင်ယူထားတဲ့လေ့ကျင့်သင်ယူထားမှုတွေရှိဖို့လိုတယ်နှုတ်မိန်တာနားလည်ဖို့လွယ်လာပါဒေါ်နီမခိုင်လျှောက်ပါဒီအတေဝနာတတိယတော့ဇောတွေပါလေဇောတွေကနေတဖြည်းဖြည်းအလုံးလုံးသွားတကြီးတော့စဉ်းစားရပြဘဝတွေကိုဖန်ဆင်းတာနဲ့အဲ့ဒီစေတနာကုသိုလ်အကုသိုလ်စေတနာဇောတွေကပဲဆွဲဆောင်သွားတာပဲဗျာအဲ့ဒါကိုတကြီးတော့ဘဝတွေဖန်ဆင်းနေဆိုတာကိုလည်းတတိထားမိတယ်ဗျာနောက်ပြီးတဲ့အခါကျတော့ခုနဆရာတော်ပြောတာလေ to learn to practice ဆိုတာလေအဲ့ဒါတပည့်တော်တို့ဟိုလေခန္ဓာဉာဏ်ရောက်ဆိုတာတပည့်တော်အဲ့ဒါလေးအတွေးပေါက်တယ်အဲ့တော့တပည့်တော်တို့သင်ကြားရမယ်သင်ကြားပြီးမိမိခန္ဓာနဲ့တိုက်ပြီးတော့လက်တွေ့ရှိမှသာလျှင်ခန္ဓာမှာဒီခန္ဓာနဲ့တိုက်ပြီးလက်တွေ့သိလာမှသာလျှင်တပည့်တော်တို့ဉာဏ်ဒီပေါ်ထွန်းလာမယ်ဆိုတာလေအဲ့ဒါယုံကြည်ပါတယ်ခင်ဗျာအဲ့ဒါလည်းအခုလက်တွေ့ကိုခံစားနေရပါတယ်ခင်ဗျာအဲ့ဒါလေးကိုရှောက်ခန္ဓာဉာဏ်ရောက်ဆိုတာကိုပြောတာပေါ့နော် to penetrate ပေါ့ penetrate ဖြစ်ဖို့တော့အလိုမဖြစ်ဘူးအလိုတော့ဉာဏ်မပွင့်ဘူးဉာဏ်ပွင့်ကြောင်းလုပ်ပေးရဉာဏ်ပွင့်ဖို့အကြောင်းဓမ္မတွေပြည့်စုံလုပ်ပေးလို့ရှိရင်ဉာဏ်ပွင့်မယ်ဉာဏ်ပွင့်ကြောင်းအကြောင်းဓမ္မတွေမပြည့်စုံရင်ဉာဏ်မပွင့်နိုင်ဘူးမှန်ပါဟုတ်ပြီဘုရင်၆ပါဦးဒေါခင်မဆွေ၆ပါရှင်ပြဒီသူ့ရဲ့အခုတပည့်တော်တို့ကဗုဒ္ဓဘာသာဆိုတော့ဒီဗုဒ္ဓဘာသာနဲ့ဆိုင်တဲ့တရားတွေကိုဒါလည်းသမာဓိဋ္ဌိကိုသမာသင်္ကပ္ပဆိုတာဒီလိုနေရာမှာဒီလိုတရားအထုတ်တဲ့နေရာမှာမှန်ကန်တဲ့ဒီနေ့ပညာရဖို့အတွက်ကိုပဲဒါတွေကိုလေ့လာမှာပါဗျာတပည့်တော်ကတော့အဲ့ဒါသုတ္တမယဘုသုတ္တရှာတာရယ်ဟိုနောက်စိတ်ဓာမယတွေးတော့ကြံစီပြီးတော့မှဒါဘောပေါအောင်လုပ်တာရယ်အဲ့နှစ်ခုပေါင်းပြီးတော့မှအထုတ်တဲ့အခါမှာခုနထိုးတွင်းပြီးတော့ပြီးတဲ့ဉာဏ်ပညာဆိုတာကတော့အဲ့ဒါကတော့အရှင်ဘုရားပြီးတော့သူ့ဘာသူပဲပေါ်လာတာလို့ပဲအောင်းပြပါလေဗျာဒီသမာဓိရှိနဲ့သမာသင်္ကပ္ပအောင်မှန်ဖို့တာကိုကအကြောင်းတွေဖြည့်ဆည်းရမှာပါဗျာအဲ့ကကြမှာဒီလိုလိုဒီဧဝနာသဘောနဲ့ဘဝဆက်ဆက်ကလည်းဖြည့်ဆည်းလာခဲ့တဲ့ဒီပညာတွေအခုဘဝအထိရောက်တဲ့အထိတိုင်အောင်လေဒီလိုပဋ္ဌာန်းတရားတွေကိုနာကြားရတာသင်ယူရတာတွေကဒီလိုလိုကစိတ်ပါလက်ပါနဲ့စိတ်ဝင်စားနဲ့နားနေတာတွေကလည်းဒါအကြောင်းမဲ့တော့မဖြစ်ဘူးဗျအကျိုးတရားတစ်ခုဖြစ်ဖို့အတွက်ဒီလိုလိုစူးစောင်းနေရတာဒီလိုထင်ပါဗျာမှန်ပါတယ်တိလသိက္ခာသမာဓိသိက္ခာပညာသိက္ခာသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကာမန္တအတိတိသောမဂ္ဂင်၈ပါးလမ်းရဲ့တိလသိက္ခာသမာဓိသိက္ခာကျင့်တိလကျင့်ခြင်းဒီလည်းပဲဉာဏ်ပညာပေါ်ဖို့
ပညာသိက္ခာပြည့်စုံဖို့တမာရီကျင့်ချင်းတွေလည်းပဲဉာဏ်ပညာပေါ်အခုလိုသင်တန်းတွေတက်ပြီးတော့မှလေ့လာစီးပူးနေခြင်းတွေလည်းပဲအသိဉာဏ်ပညာတွေပွင့်ထွန်းဖို့ဒီအတွက်ပဲလုပ်ကြတာနော်ရွေချက်ကလာပဲအမြင့်ဆုံးရွေချက်ကဉာဏ်ပွင့်ထွန်းဖို့သူ penetrate တော့ပဲ penetrate တော့ပဲကိုလုံးလုပ်ပြီးနေရတာဒီဟာလေးကိုနည်းနည်းလေးလေးနဲ့တော့ပေါ့စေချင်ပါကိုင်းချင်းစီပါကောင်းပါပြီအဲ့ဒါအားလုံးမိမိတို့ကိုစီကုသိုလ်အဒေဝနာတတ္တိတွေတိုးတဲ့တိုးအောင်ဆန်းဆောင်နိုင်ကြပြီးတဲ့အခါကြတဲ့အခါဒီတတ္တိတွေဒီမဉ္ဇဉ်ပုံညာကိုမျက်မှောက်ပြုပြီးတိုင်အောင်အကြောင်းထောက်ပံ့ကောင်းဖြစ်နိုင်ကြပါစေ